Ayozana anodulam dha agiwa gizati. Vigawe breda liwa cheta cheta mido. Abamada rado, pamada dia, abamada dia nai muilio yuindi bido. Pamadi pamada dia nai. Payada dawi piyahu sumien li shido. Begu tandara pi miyo dwi chao niya. Begu amigaun thade dura gaunti. Anong dhulam ngenge jiji adhiti ne chito. Anong dhulam ngenge jiji adhiti ne chito lao zago. Dahan dahan do lao yuan yuni do. Agi wa do mi ke do. Anong dhulam ngenge jiji adhiti ne chito. Tayo zanam tayo zem mita miliyango. Yana gina nyandi hudo mita miliyankhe. Yana gina aradamanya aradabonyandi hudo mita miliyankhe. Tahanda dandata laum yailaya. Kisati mivao sadabhya nyiyamam yanibandho. Kaunswamadvi dvayao babidotati. Pidai hori gada lego miyama lo piyam piro ayum yume soyen. Adibbe tong chet shibare. Adibbe bane chet. Abhamada rado bhikkhu bhamadi bhaya jatiwa. Thaka jidu miyama sa zhagane pyoyen viti tanna po. Abone. Viti tanna po. Nambade viti tanna ka. Abhamada rado ne. Pali li pyoche. Abhamada rado. Abhamada rado abhamada tiyanay. Viti yo pyo bhaiwe nido. Abhamada tiyama. Viti yo pyo bhaiwe nido. Tali go chambadha. Nada guga. Pamadi bhaya dadawi. Pamada diya majaro bhiyan lo shumye yuye vedo. Bhiyan uja bhao shumye. Pamada diya go bhiyan lo shumye. Naugama pogo lagi. Bhikkhu. Tandara bhimyo dwe jaunya bhikkhu abhigandhare dhura gaundi. Tadhali uji ni shiyarame. Nambadi abhaika. Abhamada tiyama piyomwe nini. Tuya kondutche. Namanye baika. Pamada tiyajaro piyanu shumyen thani. Panache ne? Piyamyo abhamada tiyago. Abhamada tiyama bapyan nini. Pamada tiyago jaro. Piyanu shumyen thani. Edaka vedule soye. Tandara bhimyo dwi jaunya bhikkhu abhigan thare dura gaundi. Bhikkhu lo abhigan thare khonyi dwi soyan thaya. Luri soyan abhidai kili dhamo. Tati ne taipyan nire dura gaume. Dulebe bhikkhu lo khokan thayde. Hiro? Bhikkhu soyan piniyama khonyi lo bhyoyan le yare. Kili dhamo taipyan nire dura gaung soyan opalene. Bhikkhu lo dajao. Vidhidhanane pokhune pivino. Nambadhika. Amamada diyangma piyomuyi nito. Nambadhika. Pamada diyangu jato. Piyanlu shumyantongta yuyi nito. Bhikkhu tandara bhimyo dwejaunya. Bhikkhu abhigan thare dura gaundi. Tuye khundhune pokhu dwepire khajama. Nauka upama pokhune lalaita. Angesa, lesa, achisa, pshitte, launza, miyosomo. Tomi ha, tahoho ne, piyacha, au, launza, dalube. Oh, breda, umma, nubabhi, no? Tomi ka, bhaari, go, launza. Launza. Launza, re. Pa, launza, re. Jinge, lati. Angesa,
အလဇာပြည့်တဲ့မြတ်သိပင်လို့နောင်စာတွေကိုလောင်မယ်အလဇာပြည့်တဲ့ချုံမိန်ပေါင်းတွေကိုလောင်မယ်အကြီးစားပြည့်တဲ့သစ်ပင်မျိုးစုံကိုလောင်မယ်တော်မီမှန်ရင်မလောင်ဘူးလားမှန်ပါဗျာဒါတဲ့ဇာတိစားဆောင်နေဖိုင်အတိနေအမေရိကန်လိုနေရာမဟုတ်ကယ်လီဖိုးနီးယားအယ်လီရိုဘာလို့ဆိုလဲသိတဲ့တော်မီလောင်ပြီဆိုရင်ကြီးကျယ်ပဲခင်မိတဲ့နိုင်ငံမှာတော့ဒီကနေ့ဒီတော်မီတံမခံရဘူးလားခံရပါဗျာအကြီးကျ
ဒီအဲ့ဒီခုနကပြောတာတယ်အပမဒမှာပျော်မွေးနေတယ်ပမဒတရားကိုဘေးရန်လို့ရှုမြင်ထားတဲ့သူတော်ကောင်းကလည်းပဲအရတ္တမအရတ္တဖို့ညာလို့ခေါ်တဲ့မိတ္တမိလျံနဲ့နောင်စာမျိုးစုံဖြစ်တဲ့မိမိတဏ္ဍာမှာကင်းနေတဲ့တန်ရောစဉ်မိတ္တမိလျံအလုံးကိုအပြည့်အသက်ပေသက်ညှိတတ်နိုင်တယ်ဒါလေးပဲ ဒီအကောင်းဆုံးအခြေစောတာပြိဿရဲ့ဘယ်အခြေလဲအခုအခြေဂျာမာရေကောင်းကောင်းတတိကောင်းကောင်းနဲ့သာသနာ့အတွင်းမှာသက်ရှင်ခွင့်ရနေတဲ့အခြေဒီအကောင်းဆုံးအခြေမှာပဲအဲ့ဒီအကောင်းဆုံးအခြေမှာအကောင်းဆုံးလုံရမယ့်အလုပ်တွေဒီကနေ့လာပြီဒါတရားဝေကြုံမှာဆက်ဆက်ဖို့အတွက်စဉ်းစားလဲတာဒီတရားတွေဘယ်မှမဟုတ်ဘူးတယ် ဖျားစုဘိုးကျော်ပြေဒီကနေ့မှလေစာရွက်လေးနဲ့ဘိုးကျော်ဘိုးလေးနဲ့မှာစာရွက်လေးအထုတ်ပြီးတော့အဲ့ဒါရှင်ကိုယ်ကစာလေးကြည့်လိုက်ညဟောဖို့ဟောလာအဲ့ဒါရှုပ်သွိုင်းခါချထားလိုက်ဟာလာအဲ့ဒါဒီကနေ့မှထုတ်လာအဲ့ဒါဟိုတရားနှစ်ပုဒ်ကိုဆက်ဆက်မိအောင်အချိန်ပြောပြီးတော့အလုံးမပိုင်အောင်ကောင်းပါမလားကောင်းပါဗျာအလုံးသိရင်လုံးပါမလားကောင်းပါပါဗျာဘယ်တော့တာအဲ့ကြောင့်ပြိတ္တိ အကောင်းဆုံးအခြေအနေကနေဒီကနေ့အကောင်းဆုံးအလုပ်လုပ်ရမှာကနံပါတ်၁နှလုံးသားထဲမှာအပ္ပမဒတရားလေးကိုထည့်ဖို့ပါပဲ။ဘာလေးလဲ။အပ္ပမဒတရားမှာခုံတူးလေးကဗာတဲ့နဲ။အပ္ပမဒဆိုတာမြန်မာလိုပြန်ရင်မမေ့မလျော့ဘူး။မမေ့မလျော့ဘူး။ဘုန်းကြီးတိုင်းဒီနာပြည့်တဲ့နောက်ဆုံးဆိုရင် အပ္ပမဒေနသမာဓိတာမမေ့တဲ့တရားအပ္ပမဒါကိုမြန်မြန်မာမြန်မာပြန်ရင်မမေ့မလျော့ခြင်းဒီတဲ့ပါဠိစံသံပြောရင်အပ္ပမဒတိတတိပဲဟုတ်တယ်လေမမေ့မလျော့မပေါ့မဆန်းမပေါ့မတန်ထက်တန်တဲ့တတိတရားအဲ့ဒါဒီပင်လေပြိဿိအပ္ပမဒတရားအတူတူပဲ အပ္ပမဒါဆိုပါဠိကြီးပြောလိုက်တဲ့အခါဘာကြီးပါလဲအောင်းမေးမနေနဲ့ပြိဿိအပ္ပမဒါဆိုတာမမေ့ပါဘူးမမေ့တဲ့တရားမမေ့ဘူးဆိုရင်ကပါဠိလိုပြောတော့သိပါပါတတိဒီတော့အပ္ပမဒါရတောဘေကိုအပ္ပမဒါတရားမှာပျော်မွေ့၍နေသောဝါအမြဲတမ်းတတိတရားလေးနဲ့ပြည့်စုံ၍နေသောဟောရှင်းမသားဘူးလား အပ္ပမဒတရားမှာပျော်မွေ့နေတယ်ဆိုရင်ပြိဿိဘာနဲ့ပျော်မွေ့နေတာလဲတတိတရားနဲ့ပျော်မွေ့တာဒါဆိုရင်တတိဆိုတာပါလေတတိဆိုတာခင်ဗျားတို့မှန်မှန်ပြောတတိရလိုက်တာဟဲ့လို့မပြောဘူးလားဘယ်သူကပြောတာဟမ် တတိယလိုက်တာဟဲ့လို့လည်းပြောဘူးလေတတိယနေနော်လို့ပြောဘူးလားဘယ်သူ့ကိုပြောဘူးလဲကဲတတိဆိုတာပါတယ်တတိဆိုတာမမေ့ဘူးပြိတဲ့တတိဆိုတာစိတ်ထဲမှာအမြဲတမ်းဖြစ်နေတာဟုတ်လားဘယ်တိုင်းစိတ်ထဲမှာအမြဲတမ်းဖြစ်နေတဲ့တရားကိုတတိတရားလို့ခေါ်ပါတယ် ဒါဆိုရင်အပ္ပမဒတရားဆိုတာစိတ်ထဲမှာအမြဲတမ်းဖြစ်နေတဲ့တရားရှင်းတော့ပြီနော်ဒါဆိုရင်မြတ်စွာဘုရားမိန့်လိုက်တဲ့ဝိသေသနာလေးပေါ်လာပြီအပ္ပမဒရတောအပ္ပမဒတရားမှာပျော်မွေ့၍နေသောဝါတတိတရားနဲ့ပြည့်စုံ၍နေသောဝါစိတ်အစင်မှာပြိဿိအမြဲတမ်းတတိကြာ၍နေသောအစိတ်အစင်မှာအမြဲတမ်းဖြစ်ပေါ်၍နေသောရှင်းပြီနော် ဒါဆိုရင်အဲ့ဒီဂုံပုံနဲ့ပြည့်စုံတဲ့ယောဂီဓမ္မမွင့်ယဟန်ဓမ္မမွင့်သူတော်ကောင်းပြောလို့မရဘူးလား
အပမဒါမှာပျော်မွေ့နေရမယ်ဒါဆိုရင်ဒုတိယနာပရိသတ်ဒီနံပါတ်1တခုတော့ရပါပြီဒီတော့တတိတရားနဲ့ပျော်မွေ့ရမယ်ဆိုတဲ့အချက်ကိုရပြီဆိုရင်အဲ့ဒီတတိလေးကအကောင်းဆုံးအလုပ်အနေနဲ့ဘယ်မှာပျော်မွေ့ရမှာဟမ်ဆိုတော့ဒီရတဲ့ဆိုရင်စကလုံးနဲ့ပြန်ဆက်ဆက်နော်ကိုယ်စိတ်ထဲမှာဒီရတာတွေကဘာတွေကိုသတိရခဲ့တာညာအဲ့ဒါကိုပြန်တွေးလိုက်ရင်ပေါ်ပါလေပြိဿယ်ကိုယ်စိတ်ထဲမှာဘာတွေကိုသတိရခဲ့တယ်တဃာဤတွေကတဃမဤတွေကိုသတိရမယ်တဃမဤတွေကတဃာဤတွေကိုသတိရမယ်အမေဖေတွေကသားသမီးတွေကိုသတိရမယ်သားသမီးတွေကမိဖေတွေကိုသတိရမယ်ပြိဿယ်အဲ့ဒါသတိရတာလားဟုတ်ပါဦးဆိုမဲ့သဘောမကြဘူးလားတတိယလိုက်တာဓမ္မကြီးရေဆိုတော့လာဖုံဖုံမဲတချင်နဲ့ဟုတ်လို့လာဖုံဖုံနဲ့ဘုရားရှင်တတိယပါဘုရားတိတာပဲဘုန်းကြီးအမေဟာနှာခေါင်းချင်းပြောင်းသွားတာအဲ့တော့မဲတဲ့ခင်ဗျားတို့ကျွတ်တို့တော်တော်များများပြောနေတဲ့တတိယတယ်ဆိုတာကအဲ့ဒီအပေါ်မှာပဲတတိယတာများပါတယ်ဟုတ်တယ်မလားတရားနဲ့တရားတတိယတာကိုတတိယတယ်ထင်နေတယ်တရားနဲ့တရားအမှန်ရတာကိုရာကြောင်းနေကိုစီကိုစီပြောနေတော့ခြေနဲ့နေတယ်တကယ်တော့မြတ်စွာဘုရားမိန့်လိုက်တဲ့အပမာဒမမိတဲ့တတိတရားနဲ့ပြည့်စုံတဲ့အပေါ်မှာမွေးလျော်နေတယ်ဆိုတာဟောဒီရုပ်တရားနာမ်တရားရဲ့စက္ကန့်တိုင်းစက္ကန့်တိုင်းဖြစ်နေတဲ့တရားတွေကိုဖြစ်မှန်းသိနေတာပြတ်နေတဲ့တရားတွေပြတ်မှန်းသိနေတာကိုတတိယတယ်လို့ဆိုတာဒီတော့ဒီနေရာမှာမြင်မြန်လေးပြောကြည့်ကိုယ်ယုတ်တရားနာတရားရဲ့ဖြစ်ပြီးပြတ်သွားတာလေယုတ်တရားနာဆရာဆိုစကလုံးအမြင့်ပါတယ်ကိုယ်ယုတ်နဲ့ကိုယ်စိတ်မှာဖြစ်ပြီးပြတ်သွားတာတွေပြိတ္တိုင်တိတာများလားမတိတာများတိတာများယုတ်တရားမှာဖြစ်ပြတ်သွားတာတွေသိရင်သိမယ်အခုထိုင်နေတယ်ပူရင်ပူလာတာသိရင်သိမယ်အေးအေးတာသိမယ်သိမယ်နာရင်နာတာသိရင်သိမယ်ကြိုက်တာကြိုက်တာသိမယ်ဒါကပြိတ္တိုင်ခဏလေးသိတယ်သိမှတ်လို့သိတယ်မဟုတ်ဘူးအောက်ကနှိမ့်ဆက်လာလို့သိတာဟုတ်တယ်မလားဘုန်းကြီးတို့အမှန်ကော်စောပေါ်လမ်းမလျှောက်ခြင်းကိုသောသောတော်ကဟိုကော်စောပေါ်ဒီတိုင်းအောက်ကလမ်းကိုခြေနေမသိတော့ဖက်နှက်ချွတ်တာလေတော့မလီနာလိုက်တာဟုတ်လားဒါပေမဲ့အော်သူများထိုင်မဲ့နေရာကိုကဖက်နှက်ကြီးနေဆိုင်ဘုန်းကြီးကလည်းကြီးကျက်လိုက်တာထင်ပါသလိုလျှောက်တာလျှောက်တာတဲ့ကြိတ်ပြီးလျှောက်တာဟုတ်လားကဲဒုမရိသာအောက်ကအခုတက်တာလားမတက်တာဘူးတက်တာပါဗျာဒီတယ်ကိုကကိုစားတယ်ဘုရားလေးယူခဲ့ပါလားဟမ်အဲ့တော့ပဲတဲ့အဲ့ဒီအနာရာလောက်ပဲသိရင်သိမယ်ဓမ္မကိုရင်ပရိသတ်ရင်မိမိကိုခံစားနေရတဲ့ပူတဲ့အေးတဲ့သဘောတော့ပဲသိရင်သိပြီတကယ်တော့အဲ့လောက်လေးသိတာကိုသိတယ်ပြောတာမဟုတ်ဘူးဟုတ်လားဟာဘုရားပါလေထားလိုက်ပါတမိုင်းထားလိုက်ထားလိုက်ထားလိုက်ကိစ္စမရှိဘူးအပမဒရတောအဲ့ဒါပါလေဆိုရင်ဗမာတိပမာဒတရားနာဟိဘယတ္တသာဝိဘီလို့ရှိရသောဘယတ္တသာဝိမဖြစ်သေးလို့ပေးတဲ့နေရာဟာဘေးမဟုတ်ဘူးလို့မိတယ်လေလို့ထားလိုက်ပါဟုတ်လားဒါကြောင့်ပြောချင်တာကတည်းကအပမာဒရတော့ပမာဒအပမာဒတရားမှာမွေ့လျော်နေတယ်ဆိုတာဒုပိဿအားလုံးသိရမှာဟိရှင်နေတိုင်းကုသဏာမှာနိဝရဏတရားတွေပဲပြောကြည့်ကာမေသန္ဒနိဝရဏကာမဂုဏ်အာယုံပေါ်မှာလူချင်းတက်မှတ်ခုံမင်းနဲ့အာယုံတွေများလားနည်းလားများပါဗျာဟုတ်ကာမဂုဏ်အာယုံပေါ်မှာလူချင်းတက်မှတ်ခုံမင်းတဲ့စိတ်တွေညာလာရင်ပြိဿယ်များခြင်းသလောက်များအဲ့ဒီများတာတွေကများသလောက်ရခဲ့သလားများပါဗျာမရခဲ့ဘူးဆိုလိုက်တဲ့နဲ့တပြိုင်တည်းအဲ့ဒီကာမေသန္ဒနိဝရဏဒီကိုယ်စိတ်ကိုညှဉ်းနှွမ်းသွားတာဖြူစင်သွားတာညှဉ်းနှွမ်းပါဗျာကဲအဲ့ဒါကိုဖြစ်တဲ့အချိန်မှာကာမေသန္ဒနိဝရဏလေးကိုကိုယ်ကနေပြီးတော့အပမဒတရားတွေတတိလေးနဲ့စောင်းပြီးတော့အိုးငါကလူချင်းနေတာလူချင်းတာကငါဖြစ်တာကသူရချင်းမှရမှဖြစ်ချင်းမှဖြစ်မှဖြစ်ချင်းမှလည်းဖြစ်မှဆိုတဲ့စိတ်ဖြေတတ်တဲ့စိတ်ဝင်မဝင်ကျွန်တော်ကာလပါလုံးပြိဿယအပမဒတရားရရင်မရပါဘူးဗျာမရရင်ချမ်းသာနေလားဆင်းရဲနေလားဆင်းရဲပါဗျာဆင်းရဲနေတယ်ဒါကြောင့်အကောင်းဆုံးအလို့ဆိုတာပြိဿယတတိကိုပြောတာတတိအပမဒအပမဒတတိအတူတူပဲပြိဿယဒီတော့ကာမေသန္ဒနိဝရဏတရားတွေကိုယ်စိတ်မှတွမောနိုင်ကိုယ်ဘာမှမသိနိုင်သလိုဗျာပါဒနိဝရဏလို့ခေါ်တဲ့မကျေနပ်တဲ့ဒေါသတရားတွေဖြစ်လားမဖြစ်လားဖြစ်လားပါဗျာ။ဩဒေါသတရားတွေဖြစ်တော့ရောအဲ့ဒီဒေါသကိုယ်ကိုယ်တိုင်တတိအခြေမိထားမိရဲ့လား။ထားမိပါဘူး။ထားမိဘူး။ဒါကြောင့်ဟိုတနေ့ကပြောတာဒေါသဖြစ်ရင်မလုပ်ရမယ်။
ဖြစ်မှန်သိရမယ်ဒေါသဖြစ်လို့ဖြစ်မှန်သိလိုက်တာနဲ့သိလိုက်တဲ့အချိန်မှာရှေ့ဆက်ဖြစ်တာများလားရက်တာများလားဟုတ်လားဘာငေါငေါဒေါသဖြစ်လာပြီနော်တော်မှာမတော်ဘူးလားဖြစ်တော့မဖြစ်ဘူးလားဖြစ်ပါဘူးသိတော့မသိဘူးလားဖြစ်ပါဘူးမတော်တော့ဘာလို့ကြီးမတော်ထုတယ်ဟဲ့တော့သိတိုင်းဆက်ဖြစ်လာရက်သွားလားဖြစ်ပါဘူးခင်ဗျာမင်းသာတော်သာဖြစ်တော်ရင်တော့နင်တော်မလားမတော်ဘူးလားလို့ပြောလိုက်တယ်မတော်ရင်မလုပ်ချင်တယ်ဆိုတယ်ပြည်နေတယ်ကိုအောင်ညီညီလားမတော်ထုတ်တယ်ဟဲဆိုတော့ဟောပြိတ္တရေဘုဒ္ဓကပြောတယ်ဖြစ်မှန်းတော့သိတယ်တတိတော်ရှိတယ်အဲ့တတိနောက်မှာတော့မှဝရိယမပါတဲ့အခါကျတော့မသွားဘူးလားသို့တော်ပြိတ္တရေဒေါသကိုဒေါသအပြစ်သိလိုက်ပြီဆိုရတဲ့တတိလေးရှိလာရင်တော့တဝက်တော့မတတ်တာဘူးတတ်တာလေဒါကြောင့်ကာမိသန္တာနိဝရဏတရားတွေဝင်လာရင်လည်းပဲတတိရှိရင်သတ္တာရယ်တတိမရှိရင်ပင်မနဲ့ဗျာပါဒနိဝရဏတရားတွေဝင်လာရင်လည်းပဲသောတာရင်ဖြစ်လာရင်ပရိသတ်ရဲ့တတိရှိရင်သတ္တာရယ်တတိလွတ်သွားတော့ဘာဖြစ်လဲသတ္တာရယ်ပါပါသတ္တာကဲကာမိသန္တာပြီးရင်ဗျာပါဒဗျာပါဒပြီးရင်ဘာနိဝရဏလဲသမဆုံးရှိမှဖြစ်တဲ့လူပါတယ်ထိနမိတ်ဖြာထိနမိတ်တာဆိုတာဘာပဲချင်းလေဒီလိုတရားလေးများဟောမယ်ဆိုရင်ဘုန်းကြီးရေဒီမဘုရားဟာပြိတ္တိငါချင်းတိတိပေါ့မလားဟုတ်လားခိုင်းလာပြီဟောဒီခန္ဓာကိုယ်ကြီးကအစာတဲ့ကမှစိတ်မပါတပါနဲ့လာရတာဘုန်းကြီးကလည်းပြင်းတဲ့တရားဟောမယ်ဆိုရင်တော့ငါချင်းလာပြီအောက်ကလည်းဆူးညောင်းမောထိုင်ရသလိုဆိုရင်ပိုပြင်းလာပြီခန္ဓာကိုယ်လေးလံထိုင်မိုင်းလာပြီဆိုရင်ပြိတ္တိနိုင်တဲ့စိတ်ကခေါ်စရာလိုသလားမဟုတ်ပါဘူးဗျာ။အဝေါ်စရာကောင်းတော့ပြည်တယ်။ကြည်နေတဲ့ကိုဘာဖြစ်လဲ။မဟုတ်ပါဘူး။ဟုတ်ပြင်းလာရင်ကြည်နေတဲ့ကိုနိုင်တာ။ကျွတ်တော့မလီနဲ့ကျွတ်တော့အကုန်လုံးကြောင်းသားဘဝလဲကြုံမှုတယ်တရားလဲနာခဲ့မှုတယ်တရားလဲဟောခဲ့မှုတယ်ဆိုမြင်လဲမြင်မှုတယ်ကြုံလဲကြုံမှုတယ်။ဆိုင်တဲ့အကြောင်းများပြောရင်လေကိုအကြောင်းကိုပြောရှက်တော့မရှိဘူးရှင်ဆရာလေးပြောမယ်။တခြားကြောင်းမို့ဟိုက်သိကုန်းကြောင်းတော့ဆရာကုန်းနဲ့အာယုဆုံးကတနည်းကနေနေဆုံးခံကြရတာဆုံးခံကြပြီးရင်လေဆရာတော်ကစာဝါဟိုသိမ်းပေါ်မှာချက်သိမ်းပေါ်ကျဆရာတော်ကဗီဒိုလေးတစ်ချမ်းအကွယ်မှာခုံလေးနဲ့ချတာကျတော့ဆရာတော်ကွယ်တဲ့နေရာထက်ကွယ်လိုက်နေတယ်ကွယ်ပြီးတော့နေကြနောက်ဆရာတော်ကခွင့်တခုပေးတာကုန်းထိုင်ပြီးတော့စာလဲရတာပေါ့အရာမောက်ပြီးတော့စာလဲလို့ရတယ်အရာမောက်ပြီးဆိုရင်ပြည်သက်တဝက်ကရှွာဖြစ်နေဟုတ်လားအဲ့တော့ကာရဏိုင်းခက်တီဒီပဲဆရာတော်ကနေပြီးတော့ပြောနေရမယ်ဆရာတော်နဲ့သူစာအုပ်သူကြည့်ပြောနေတော်တော်အောင်းဖို့ကောင်တိကန်တိတ်တော်တော်များရဆရာတော်ကျတော့လမ်းတိုင်းနေဘလက်လေအစိုးရထားတယ်ဒီကန်တော်လေးတပတ်ပတ်နေကလူကညောင်းချင်းကြီးအရက်ကရှိတော့ခါပါများခါပါနာတဲ့ကပြိတ္တိအာပြင်းတဲ့ဝကြများဆိုရင်ကောဟေးနေနေတဲ့ပြိတ္တိအိတ်ကျော်ပါအိတ်ကျော်တော့ဘုန်းဆရာတော်ကသိတယ်ဆရာတော်ကငယ်တဲ့ကိုတော်လေးအရင်မေးတာကိုယ်လည်းအဲ့ဒီမှာအငယ်ဆုံးတော့ရှိတယ်မဲဒါလည်းကြွားအောင်မှရမှာလားအဲ့ဒါကလေဓမ္မစီရဓမ္မကွာ22နှစ်ဆိုအငယ်ဆုံးတော့ရှိတော့ဖိုးကောကြီးဖြည်စမ်းဆိုတော့ကွာကောင်းမွန်တယ်ကောင်းမွန်တယ်ဖိုးကောကြီးဖြည်စမ်းဆိုတော့ကွာမကြားရစရာဟာဘာဖြစ်လို့ဖိုးကောမပါဘူးလားပါတယ်ဘုရားဆိုတော့ဘုရားကိုယ်တော်ကချောင်းနဲ့ထိုးတယ်ပြောတာပဲအချောင်းနဲ့ဘယ်ချင်းထိုးလဲအောင်မလို့တော့ဘူးအဲ့တော့အဲ့လည်းပြောနေဆရာတော့မလို့နဲ့မလို့နဲ့ထားလိုက်ထားလိုက်တော့ဆရာတော့နေရာလေးရှိပြီးချုပ်နဲ့တဲတဲ့နားနေတော့ဘုရားတော်လည်းဘယ်သူမှမလို့ရဲ့တော့ဒီလားပြိတ္တိအကုန်လုံးစာရိုင်းချပြီးအကုန်လုံးပြန်ဆင်းတော့ဒါလည်းကျုပ်အိတ်လို့ခေါ်တယ်။တပားတယ်ပြီးတော့ဆရာတော်အတော်ပြင်းသေဝင်သူကအပေါ်နေတော့ခတ်ထားတာ။ဘုရားခန္ဓာကျုပ်ကနေဆက်တနာကြီးတုံတုံလို့အောက်ကဆွလဲခေါ်ရော။ကိုးတာကြီးပြီးတဲ့ဆောင်ဟာဆက်တနာကြီးတုံခေါ်မှကျုပ်ကဟာတုံခေါ်တယ်။မသိမမှတ်နေသေးဘူး။ဘာမင်းနားမလဲနောက်မှမတ်ကျုပ်ဟာဒုက္ခပဲ။ကြည်လိုက်ရင်ပြိတ္တိတော့ဆရာကောင်ကအပြင်းနဲ့တော့ခတ်ထားတယ်။ဟုတ်ဒုက္ခဟာအဲ့ရတဲ့လူရောဆရာတော်အထေတဲ့မာလေးတကယ်ကိုမှကြွက်ပုံးနဲ့ကြွက်မိထားရကြတော့ထွက်ပေါ်ဝလဲဆရာလုံးမရဒုက္ခပဲဆရာတော်လည်းတွေ့ရင်မပြောမလို့မြင်ပြီးလဲပြီးတော့ကျုပ်ကမျက်နှာလေးဘူးပြီးငုတ်တော်လေးထိုင်နေဆရာတော်အောက်ကနေလည်းပြန်တက်နေဖို့ကလုံးမလားသူပြောဗျာတော့ညာအေးပြက်တာအေးပြက်တာငါလည်းပြက်ပါလေကွာမင်းအဲ့လောက်အေးရသလားတော့ဓာန်ထားဆိုထားလိုက်ရတဲ့ဓာန်တိတ်ရမလီပရိသတ်ရေဒါကြောင့်အိတ်ကျင်တဲ့စိတ်ကတော့မလိန်နေတော့ကိုယ်တိုင်သိတယ်ဌိနမိတ်တ္တညိုရဏာမြဝင်လာရင်အိတ်ကျင်စိတ်ကအဲ့ရတာအရသာမရှိဘူးလားအခုငှက်ပြီးပြီလားမငှက်သေးပါဘူးဟုတ်လားအဲ့တော့ဌိနမိတ်တ္တညိုရဏဝင်လာရင်ခန္ဓာကိုယ်ကလေးလံထိုင်မှန်းလာပြီဆိုရင်တက်ကြွသေးလား
မတက်ကြွရင်ပြိတဲ့အဲ့ဒီအချိန်မှာဗမဏာမပြောနဲ့လူဘုတန်းဖို့မပြောနဲ့ဆောင်းတော့ကန်နိုင်အောင်မယ်ဟုတ်လားဒါကြောင့်ဌာနလည်းမပြုတ်ကျင်တော့ဘူးသီလဆိုရင်ဝေလာဝေးတရားမြတ်ပတ်ခိုင်းနိုင်မယ်ဆိုအဲ့ဒီအချိန်လေးကဘာအချိန်လေးလဲအကောင်းဆုံးအချိန်လေးပဲဟုတ်လားဘုန်းကြီးရှင်မိုက်တယ်ငိုက်ငိုက်ငိုက်ပြီးတော့ဘုန်းကြီးကနေပြီးခြေတန်လေးနဲ့ပြလိုက်ပြီးတော့အဲတော်တော်လေးပဲအားရပါရမှတ်နေတော့ရှူချိုက်ရှူချိုက်ပြီးခေါင်းလေးပါတို့ပတ်နေတဲ့ပုံစံနဲ့ရောချာနေတာဟုတ်လားအဲ့တော့ပြောရတာကပြိတိုင်းဌိနမိတ်တညိုရဏဝင်နိုင်တယ်ပဲတတိလွတ်သွားရင်ပြိတိုင်းရဲ့အဲ့လိုမကောင်းဘူးလားအဲ့ဒီအချင်းနဲ့စိတ်ကလေးတတိပြန်ထားလိုက်တာနဲ့ခြေလေးတွေကတန်ဖို့ရှိမသွားဘူးလားကျမရေကောင်တတိကောင်အသက်ရှင်ဖို့ရနေအချင်းလေးကိုတန်ဖို့ရှိပါမသွားဘူးလားဒါကြောင့်ကာမိသန္တာညိုရဏပြပါဒညိုရဏဌိနမိတ်တညိုရဏဩဒိသကုက္ကုသညိုရဏဟောဩဒိသကုက္ကုသဆိုတော့ဒုပိဋ္ဌသတိနာအနေလေးကြောင်းပါအတိတ်မသိကြဘူးဩဒိသကုက္ကုသဟမ်ဩဒိသကုက္ကုသယုံမမဟုတ်ပါဘူးကုက္ကုသလေဟမ်တခါတည်းမပြုသေးတဲ့ကုသိုလ်တွေမရှိဘူးလားအမလေးဟောဒီကိုရောင်းကြီးလေးတော့ကငါချမ်းချမ်းသာသာရှင်းတဲ့ဘာမှမလူခဲ့ဘူးအခုကြတော့ငါအဆင်မပြေတော့ဘူးဟောပြိတိုင်းကိုယ်မပြုတ်ပြစ်ခဲ့တဲ့ကုသိုလ်တွေကိုတွေးပြီးတော့လေနောင်တပူပန်ဖြစ်တာမျိုးကိုမြူပြီးသားအကုသိုလ်တွေတွေးတဲ့ကြောင့်အမလီငါဟိုတုန်းကအကုသိုလ်တွေတပုံတပင်နဲ့နေခဲ့တာအခုကြတော့ငါကုသိုလ်တွေတော့ပြုနေပါရဲ့ငါကုသိုလ်ကကြည်ပါမလားကိုပြုတ်ခဲ့တဲ့အကုသိုလ်ကိုပြန်တွေးမိတာရောမရှိဘူးလားကဲပြိတိုင်းအဲ့လိုမျိုးကလူတိုင်းလူတိုင်းမှာမပေါ်ပြနိုင်တဲ့ပကြီးကားလေးတွေမရှိဘူးလားရှိပါတယ်ဖြစ်ခဲ့တဲ့အကုသိုလ်တရားတွေပြန်တွေးပြီးတော့ပူလောင်တတ်တဲ့ပုဂ္ဂိုလ်တွေလည်းရှိပါတယ်။မပြုတ်ခဲ့ရတဲ့ကုသိုလ်တွေကိုပြန်ပြီးတော့စိတ်မကောင်းဖြစ်ပူပန်ရတဲ့ပုဂ္ဂိုလ်တွေလည်းရှိပါတယ်။သို့တော့ပြိတ္တရဲ့အချိန်ရသေးလား။ပြီးသွားပြီ။ဒါကြောင့်မဖြစ်ခဲ့တဲ့ကုသိုလ်တွေအတွက်နောင်တပူပန်ဖြစ်ခဲ့တဲ့အကုသိုလ်တွေအတွက်နောင်တပူပန်နဲ့ဩဒိသကုက္ကုသနိဝရဏရောမရှိဘူးလား။စိတ်တွေပြန်ပြီးတော့တမိုင်းတစ်ချောင်းလုံးနောက်ကျောင်းပြန်လှည့်သွားလိုက်တာပြိတ္တရေကိုတမိုင်းကိုပြန်တွေးကောင်းတာတွေနဲ့များခဲ့လားမကောင်းတာတွေနဲ့များခဲ့လားကောင်းတာတွေများခဲ့လားအလိုက်နဲ့ဖြစ်မယ်ဆိုတော့ဒီကကိုယ့်အကုန်ကမကောင်းတာတွေနဲ့များခဲ့တယ်ကိုကျောင်းကိုကြည့်ပါတယ်ကျင်းတော့တော့ကောင်းတာတွေနဲ့များခဲ့ပါတယ်အဲ့တော့ပြိတ္တရေအဲ့ဒီတရားတွေအကုန်လုံးကိုဖြစ်လာတိုင်းဖြစ်လာတိုင်းမှာတတိမပိုင်စိတ်ကလွတ်ထွက်မနေဘူးလားလွတ်ထွက်ပါဘူးအေးအဲ့ဒါလေးပြီးရင်တော့ကဝိသိကိစ္စာကြံနေတယ်ပူတော်အရေးကြီးနေတယ်ဝိသိကိစ္စာနိဝရဏဆိုတာကြောင့်ဒုက္ခပိဋကပြန်ပြောတယ်ဗါတယ်လေယုံမတန်တရားမရှိဘူးလားရှိပါဘူးကြံတဲ့အပေါ်မှာယုံမတန်တရားရှိရင်တော်ရဲ့တသံယန္တမြတ်သုံးပါးအပေါ်မှာယုံမတန်တရားဝင်သွားရင်ကိုလုပ်တဲ့အလုပ်ပေါ်မှာစိတ်ချမ်းသာပါမလားစိတ်ချမ်းသာပါဘူးဗျာဟုတ်ပါမလားဟုတ်တယ်မလားဖျားဆိုတာဟုတ်ပါမလားတရားဆိုတာကငါတို့တကယ်တရားစစ်ကိုဟောရလားသံဃာဆိုတာကငါတို့တကယ်ကိုယ်ကိုယ်နေတဲ့သံဃာစစ်တွေဟောရလားလို့ဖျားတရားသံဃာပေါ်မှာယုံမတန်တရားဝင်သွားပြီဆိုရင်ကိုပြုတ်နေတဲ့ဌာနစွမ်းအားကထက်တဲ့လောက်ထက်ပါအောင်မလားထက်ပါပါဘုရားကိုကျင့်သုံးနေတဲ့သီလစွမ်းအားထက်ပါမလားထက်ပါပါဘုရားဘာဝနာကြတော့ရောထက်ပါပါအတက်တော့ဘူးဒါကြောင့်ဝိသိကိစ္စနိဝရဏဝင်လာရင်လည်းပြန်စင်စားရှိယုံမတန်တရားရှိနေတယ်ဆိုရင်မှတ်ကြောက်တင်စရာဒီယုံမတန်တရားကိုဖြစ်ရှင်းပေးနိုင်တဲ့ဆရာတော်တန်ဃာတော်မျိုးစုံကျွတ်တော်နိုင်ငံမှာမရှိဘူးလားရှိပါဘူးဗျာဘယ်နိုင်ငံကပညာရှင်တွေဘာဖွေးတွေဘလောက်ရတယ်ပြောပြောပရိသတ်ပညာရေးမှာပြိတ္တရမြန်မာနိုင်ငံဆရာတော်တွေတော့တက်ကြွတာမရှိပါဘူးဟုတ်လားမြန်မာနိုင်ငံတက်ကြွနေဆိုတဲ့အထက်မှာတော့ဘုန်းကြီးတို့တရားဟောနေတဲ့ပုဂ္ဂိုလ်တွေကပြိတ္တရ speech power ပေါ့လေခေါ်ရင်ပြောရင်မှဝါဒနာပါလို့ကြိုးစားလို့တာဖြစ်လာတာဒီဘုန်းကြီးတွေမိုးပြောင်တက်တဲ့ဆရာတော်တွေကြောင့်များစွာမရှိဘူးလားရှိပါပါဘုရားမင်းတို့ရတယ်ပြိတ္တပိဋကသုံးပုံဆောင်ထားတဲ့ပုံကိုယ်တွေတော့ဒီနိုင်ငံမှာရှိတယ်ဆိုရင်မကြောက်တင်စရာဆရာတော်တွေရှိပါရက်ကင်နဲ့ကိုယ်တန်တရားကိုရင်ထဲမှာထားရင်ကိုယ်မှားနေလားမှန်နေလားမှန်ပါပါဘုရားဒါကြောင့်ဩဒိသကုက္ကုသနိဝရဏဆိုရင်လည်းစဉ်းစားမနေနဲ့အချိန်တွေကပြီးခဲ့ပါပြီဝိသိကိစ္စာနိဝရဏဆိုရင်လည်းပြိတ္တယတန်တရားကိုဖြည့်ရှင်ပေးမဲ့ဆရာတော်တန်ဃာတော်များစွာမရှိဘူးလားရှိပါပါဘုရားရှင်ဒါကြောင့်အဲ့ဒီတရားတွေဝင်လာပြီဆိုတဲ့ကတို့ပြိတ္တရဲ့စိတ်တွေကိုညှဉ်းနှွမ်းစေတနာဖြူစင်စေတယ်နိဝရဏပြိတ္တညှဉ်းနှွမ်းသွားပြီ
ရေထဲမှာအကြည်တွေရှိနေမယ်အထက်မှာရေမော်တွေဖုံးနေအောက်ကရေအကြည်ကိုမမြင်ရသလိုပဲရေမော်တွေဖုံးမနေဘူးလားဖုံးနေပါဗျာအေးဒါကြောင့်ကာမဂုဏ်အာယုံပေါ်မှာတို့ရင်တက်မှတ်တဲ့စိတ်တွေများများကြီးဖြစ်နိုင်တယ်မိမိမှာလုတ်ကင်းနေတဲ့တတိတွေဖြစ်နေတဲ့အတွက်ဖြစ်မှန်းလေးပြိတဲ့တတိနဲ့တီအောင်စောင့်ရှောက်လိုက်ပါဟောကာမိစ္ဆန္ဒနိဝရဏပေါ်လာရင်လည်းတတိတရားနဲ့ကထားလိုက်စမ်းပါဒေါသတွေများပြပါဒနိဝရဏတွေများလိုက်လည်းပဲတတိတရားနဲ့ကထားစမ်းပါဟောကမေသနာပြပါဒံခုနကပြောတဲ့အိတ်ချင်နိုင်ရတဲ့စိတ်တွေမကြခင်လာပါတော့မယ်ပြိဿယတတိတရားလေးနဲ့ထားရင်မရဘူးလားမရပါဘူးဗျာတတိတရားနဲ့မထားနိုင်ရင်ပြိဿယမြ мян တွက်လိုက်ဟိုသူလည်းကျမ်းမာကြီးကောင်းတယ်မို့ဟောတယ်တဏှာကြီးပေါ့ငါလည်းထဲတဏှာကြီးပေါ့ပြီးသွားပြီပြိဿယဟုတ်လားအဲ့ဒါဆုတော့မတောင်းနဲ့တော့မြ мян ပြီးပါသည်ဆိုတော့ကျုပ်လည်းဒီမကောင်းဖြစ်သွားမှာဟုတ်လားဒါကြောင့်ပြောချင်တာပြိဿယကာမိစ္ဆန္ဒပြပါဒစတဲ့ဒီဝရဏတရားတွေကိုယ်တဏ္ဍာမှာနေတိုင်းများသလားနင်းသလားများပါဘူးအခုပြောတဲ့တရားတွေကြည့်လိုက်ကာမဂုဏ်အာယုံပေါ်မှာခုံမင်းနေတဲ့တွေ့တာနေတဲ့စိတ်တွေများလားမများလားများပါဘူးတနည်းတနည်းဒေါသတွေများလားမများလားများပါဘူးတနည်းတနည်းလိမ့်နံထိုင်မှန်ဒါနသီလဘာဝနာမပြောနဲ့ကိုယ်စည်းဝါးကိုယ်တော်မှရှာဖို့အတွက်ပြင်းနေတဲ့ပုဂ္ဂိုလ်တော်မများဘူးလားများပါဘူးလူမို့တန်းဖို့တာအသာသာထားကိုယ်ရဖို့တော်မှနှိုးနေရတဲ့ပုဂ္ဂိုလ်တွေအများကြီးပဲဟုတ်တယ်မလားပြီးတော့ဩဒိသကုဘုဇာနိဝရဏဝိသိကိစ္ဆာနိဝရဏနိဝရဏတရားတွေများလာရင်ဟောဒီစိတ်ကြီးကညှင်းနွမ်းနေပြီညှင်းနွမ်းနေတဲ့အချိန်တတိတရားလေးများထားလိုက်တို့ပြိဿအဲ့ဒီတတိလေးကအကောင်ဆုံးအဖော်အနေနဲ့ပါမသွားဘူးလားပါပါပါဒီတရားကိုဘယ်လိုနာမည်ပေးလိုက်လဲအကောင်ဆုံးဘုရားအပန်းကတကယ်ဆိုရင်အကောင်ဆုံးအဖော်ဆိုရင်ကိုမကောင်းဘူးလားရှင်ရွာကျပါဒီနာမည်ကိုမေးချင်တာကိုယ့်အကိုအတိတ်ပဲတမျိုးထွက်မှဆိုမပေးရတာအကောင်ဆုံးအလုပ်ဒီပါလေတတိပဲတဲ့ကိုယ့်အကိုတတိရှိလားမရှိလားစဉ်းစားကြည့်ရှိလားမရှိလားနေမနေဘူးလားကိုယ့်အမူအရာဖြစ်တိုင်းမှာကောင်းစွာသိအောင်မရမီဟောဘာတတိပဒံတရား၄ပါးကိုကျင့်ကျင့်လေးပြောရင်ကိုယ့်အမူအရာဖြစ်တိုင်းမှာကောင်းစွာသိအောင်မရမီခန္ဓာကိုယ်မှာဖြစ်နေတဲ့ကိုယ်တာဆန္ဒလွတ်တာရှားတာကြွတာနာတာချတာအကုန်လုံးကိုသိအောင်မှတ်နေတဲ့သဘောတရားဟာပြိဿယအချိန်တိုင်းမှတ်နေအချိန်တိုင်းသိနေအချိန်တိုင်းသတိရှိနေအဲ့ဒါကာယ ानु ပတ္တနာသတိပဋ္ဌာန်နဲ့ခက်ခက်ခဲခဲဟောရတာဟုတ်ပါဘူးခမင်းသားရည်တော်ရင်မှတ်လို့မရဘူးဟုတ်ပါဘူးခမင်းသားရည်တော်အကုန်မှတ်လို့ရတယ်ကိုယ်မူရာဖြစ်တိုင်းမှာကောင်းစွာသိအောင်မှတ်ရပြီဆိုတဲ့သတိပဋ္ဌာန်ကာယ ानु ပတ္တနာသတိပဋ္ဌာန်ပြီးသွားတယ်လို့ဟောကောင်းဆိုးလက်ပါဝေဒနာကောင်းစွာသိအောင်မှတ်ရပြီကျုပ်တို့မှာဝေဒနာဒီအကောင်းဖြစ်တဲ့ဒုက္ခချမ်းသာတဲ့ဝေဒနာခံစားချက်လေးတွေမရှိဘူးလားရှိပါတယ်ခင်ဗျာ။အော်ဒုက္ခဆင်းရဲတဲ့အချိန်တွေဆင်းရဲတဲ့ခံစားချက်တွေမရှိဘူးလားရှိပါတယ်ခင်ဗျာ။အော်ဘသူခံစားတာလဲ။ဘုရားခံစားတာ။အော်ဒါဆိုဆင်းရဲလည်းမဟုတ်ချမ်းသာလည်းမဟုတ်ဟိုဘက်မရောက်ဒီဘက်မရောက်အဒုက္ခမဒုက္ခဆိုတဲ့ဝေဒနာလေးရောမရှိဘူးလားရှိပါတယ်ခင်ဗျာ။အဲ့ဒါရောမခံစားဘူးလား။ဒါပဲပိဿယကျွတ်တို့ကအကောင်းကိုခံစားတဲ့အခါကျဖိနေတယ်ပြီးမိနေပြီးတော့ဆင်းရဲတဲ့အခါကျမှအမလေးနားလိုက်တာကျင်လိုက်တာဆိုပြီးတော့သိတာသိတာတော့တတိနဲ့သိတာမဟုတ်နာလုံးတော့မခံစားနိုင်လို့သိတာကဲကောင်းဆိုးလက်ပါဝေဒနာကောင်းစွာသိအောင်မှတ်ရမည်တဲ့ဝေဒနာရဲ့ချမ်းသာခြင်းသဘောဆင်းရဲခြင်းသဘောရှင်မတူနှောင်းမစုမချမ်းမသာမဆင်းမရဲသဘာဝလေးကိုလည်းသိအောင်မှတ်ရင်ဝေဒနာနုပဒနာတတိပဋ္ဌာန်ခတ်တာတတိယတွဲလုံးလေးတွေပြောတာတို့တရားနာပြိဿတတိထားเสียရဆိုတာအဝေးကြီးမှာရှာเสียလို့လားမဟုတ်ပါဘူးခေါင်းခန္ဓာကိုယ်ကြီးကိုယ်မူရာဖြစ်တိုင်းဖြစ်တိုင်းမှာကောင်းစွာသိအောင်မှတ်နေအဲ့ဒါတတိနဲ့ပြည့်စုံတယ်ဒီတဲ့ပြောရရင်အပမတာတရားနဲ့ပျော်မွေ့နေတဲ့ပုဂ္ဂိုလ်ပြောလို့မရဘူးလားမဟုတ်ပါဘူးဝေဒနာချမ်းသာတဲ့ဝေဒနာဆင်းရဲတာတွေဆင်းရဲချမ်းသာမှုတဲ့ဝေဒနာတွေခံစားတိုင်းခံစားတိုင်းမှာတတိလေးနဲ့သိအောင်မှတ်နေပြိတ္တိုင်အဲ့ဒါဝေဒနာနုပါဒနာတတိပဋ္ဌာန်လို့ခေါ်ပါတယ်။ကြောက်သွားစရာလိုသလား။မလိုပါဘူး။ဒိဋ္ဌာသွားစရာလိုသလား။မလိုပါဘူး။အချိန်မပေးနိုင်လို့ဘုံဘုံရင်တရားတော်အထုတ်ချင်တာလို့ပြောစရာလိုသလား။မလိုပါဘူး။စီရောင်ရင်ယုံသွားရင်သမင်းချက်ရင်ဟင်းချက်ရင်တီဗီကြည့်နေတော့ပြိတ္တိုင်ဟောဓမ္မနုပါဒနာရင်ရင်နဲ့မြင်နေမှတ်ဟုတ်လား။မြင်တာကြီးကရင်နဲ့မြင်နေမှတ်မိရဲ့လား။မှတ်ရဲ့လား။မင်းလည်းမင်းလည်းအဲမိုက်တယ်နော်သူကကိုရီးယားမင်းသားနဲ့ခက်ဆင်တယ်နော်ဟောပရိသတ်ချက်ချင်းကောက်ချက်မကြဘူးလားအဲမြင်တော့ဗာမတ်နေတယ်မြင်တဲ့နောက်မှာတဏှာပါညာတဏှာကင်းနေရတယ်တဏှာပါပါပါဘုရားအဲကိုရီးယားမင်းသားလေးကြားတယ်ရောမပြောဘူးလားပြောပြီးရင်ဗာမတ်
လေမိတ်ဆက်ကြီးကမလားမသိဘူး။ဟောဒါမျိုးလေးမပါဘူးလား။ဒါကြောင့်ပြည်သက်ရေဇလန်းကစုံပါတယ်မြန်မာနိုင်ငံပြောစရာတွေကဒါကြောင့်ကိုယ်အမူအရာဖြစ်တိုင်းကောင်းစွာသိအောင်တတိနဲ့မှနဲ့အပမာဒတရားနဲ့ဝိညာဉ်လည်းတို့ခေါ်ပါတယ်။ကောင်းစိုးလက်ပါဝေဒနာတွေခံစားတိုင်းမှာတတိနဲ့မှနဲ့